မင်္ဂလာပါရှင် MCI သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့2018ခုနှစ်ဇွန်လ18ရက်တနင်္လာနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့အဖျော်မြင့်တဲ့အမည်နဲ့အကောင့်တူတစ်ခုထွက်ပေါ်နေပြီးအဲ့ဒီအကောင့်ကို Facebook ကအရေးယူပေးဖို့အတွက်ဝန်ကြီးချုပ်ကတောင်းဆိုလိုက်တဲ့သတင်းတရုတ်နိုင်ငံအတွင်းငွေရည်ဆေးဝါးတင်သွင်းဖို့ကြိုးပမ်းတဲ့မြန်မာနိုင်ငံသားနှုတ်ကိုတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးလိုက်တဲ့အကြောင်းအစိမ့်ပညာရေးဥပဒေမူကြမ်းကမူလအမျိုးသားပညာရေးဥပဒေမှာဖွင့်ပြထားတဲ့လွတ်လပ်ခွင့်တွေကိုချုပ်ကန့်ထားသလိုဖြစ်နေတာကြောင့်ပြုပြင်ဖို့လိုအပ်နေတဲ့သတင်းစားတဲ့သတင်းတွေနဲ့တူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမအဦးဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းကတော့လူမှုကွန်ရက်စာမျက်နှာမှာရန်ကုန်တဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့အမည်နဲ့အကောင့်တူတစ်ခုထွက်ပေါ်နေပြီးတော့အဲ့ဒီအကောင့်တူကို Facebook ကအရေးယူပေးဖို့အတွက်ဝန်ကြီးချုပ်ကသူ့ရဲ့တရားဝင်အကောင့်ကနေတောင်းဆိုလိုက်ပါတယ်။အဲ့ဒီ Facebook အကောင့်တူမှာဝင်ကြီးချုပ်ဦးဖြိုးမင်းသိန်းပုံကိုအသုံးပြုထားပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုစာသားတွေနဲ့တကွာပုံတွေသုံးပြီးတော့တိုက်ခိုက်နေတာဖြစ်ပါတယ်။ NND အစိုးရဟာစက်တန်းပေါင်း 6,000 အသုံးပြုပြီးတော့ Facebook ကိုစောင့်ကြည့်နေတာဖြစ်ပြီးအဲ့ဒီနောက်မှာအခုလိုရန်ကုန်တိုင်းဝင်ကြီးချုပ်ရဲ့အကောင့်တူပေါ်လာပြီးတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုတိုက်ခိုက်လာတာပဲဖြစ်ပါတယ်ရှင်။အစိုးရဆက်မှုလက်မှုသိပ္ပံအကြောင်းကကျောင်းသားကျောင်းသူတွေအနေနဲ့လက်တွေ့အတတ်ပညာပိုင်းအရာအလုပ်ကိုင်အခွင့်အလမ်းတွေရရှိမှာဖြစ်တယ်လို့ဆက်မှုဇုံတွေနဲ့ချိတ်ဆက်ပြီးတော့ဆက်မှုဇုံတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့ကျွမ်းကျင်လုပ်သားတွေမွေးထုတ်ပေးဖို့လိုအပ်နေတယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးနဲ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့အစ်စိန်မျိုးနဲ့အစိုးရဆက်မှုလက်မှုသိပ္ပံအကြောင်းကိုဇွန်လ16ရက်နေ့ကတွားရောက်စင်မှာအခုလိုပြောကြားခဲ့တာပါအစိုးရဆက်မှုလက်မှုသိပ္ပံအကြောင်းကဆက်မှုဇုံတွေအကျိုးပြုနိုင်တဲ့ကာလတို့ကာလရှိတင်နန်းတွေဖွင့်လှစ်တင်ကြားပေးဖို့နဲ့ဒေသလိုအပ်ချက်တွေအတွက်အလုပ်ကိုင်အခွင့်အလမ်းတွေဖြည့်ဆည်းဆောင်ရွက်ပေးနိုင်မဲ့တင်နန်းတွေဖွင့်လှစ်ဆောင်ရွက်ပေးမယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောကြားခဲ့ပါတယ်ရှင်။တရုတ်ယူနန်တောင်းမှာရဲတပ်ဖွဲ့ကတရုတ်နိုင်ငံအတွင်းကိုမူရင်စေဝါတင်သွင်းဖို့ကြိုးပမ်းနေတဲ့မြန်မာနိုင်ငံသားနှစ်ဦးကိုဖမ်းဆီးလိုက်တယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံသားနှစ်ဦးဟာတရုတ်နိုင်ငံတဲကိုမက်သာဖက်တမင်း 48 ကီလိုဂရမ်တင်သွင်းဖို့ကြိုးပမ်းတာဖြစ်ကြောင်းတရုတ်ဘက်ကပြောထားတာဖြစ်ပါတယ်။မြန်မာနိုင်ငံကနေမူရစ်စေဝါမှောင်ကိုတင်သွင်းသူတွေဟာယူနန်ပြည်နယ်ကိုဖြတ်ပြီးတော့တရုတ်ဟီနန်ပြည်နယ်စီကိုမူရစ်စေဝါမှောင်ကိုတင်သွင်းတဲ့သတင်းကိုရရှိခဲ့ကြောင်းတရုတ်သတင်းမှဖော်ပြထားတာပဲဖြစ်ပါတယ်ရှင်။မိုးပြင်းနဲ့မူတော်မြို့နယ်မှာဇွန်လ18ရက်နေ့မန္တလေးပိုင်းကမိုးသည်းထန်စွာရွာသွန်းခဲ့တဲ့အတွက်ကြောင့်အင်ဂျီ35လုံးရေနစ်မြုပ်ခဲ့ပါတယ်။မိုးတော်မြို့နယ်အတွင်းကမြို့မ4ရက်ကွက်ချမ်းမြကန်တာအပိုင်းနဲ့ခိုင်ရှူဝါလန်းကအင်ဂျီ35လုံးဟာ4ဘေခန်းလောက်ရေနစ်မြုပ်ခဲ့တဲ့အတွက်လူအယောက်150နီးပါးကိုအနီးအနားကအာမကလွန်ကျောင်းရွာလမ်းကြောင်းကိုရွှေ့ပြောင်းပေးထားခဲ့ရပါတယ်။ကမာဝတ်28မိုင်တံတားတွေဟာရေ4ဘေခန်းလောက်နစ်မြုပ်နေပြီဖြစ်ပါတယ်။ရေကြီးနစ်မြုပ်နေရာတွေကိုဒေသခံတွေနဲ့တာဝန်ရှိသူတွေကလိုအပ်တဲ့ကယ်ဆယ်ရေးလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်ရှင်။ဇွန်လ18ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရုပ်ရှင်မြင့်တင်ရေးဌာနခွဲမှာပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနဲ့ရုပ်ရှင်နဲ့ဗီဒီယိုစင်ဆာအဖွဲ့တစ်တို့တွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲမှာပြည်ထောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်ကရုပ်ရှင်တီထွင်ဖန်တီးသူတွေကိုလွတ်လပ်စွာနဲ့အစွမ်းကုန်ဖန်တီးခွင့်ပေးနိုင်ဖို့နဲ့လူ့အဖွဲ့အစည်းအတွက်တချို့အစိပ်ပိုင်းတွေနဲ့အစုအဖွဲ့တွေအတွက်ထိခိုက်နိုင်မဲ့ကိစ္စရပ်တွေရှိလာရင်တော့ဆွေးနွေးညှိနှိုင်းဆောင်ရွက်ပေးဖို့တိုက်တွန်းခဲ့ပါတယ်။ရုပ်ရှင်နဲ့ဗီဒီယိုစင်ဆာအဖွဲ့အစ်ကိုအဖွဲ့ဝင်15ဦးနဲ့ပြန်လည်ဖွဲ့စည်းထားပြီး2018ခုနှစ်ဧပြီလ1ရက်နေ့ကနေ2020ပြည့်နှစ်မေလ31ရက်နေ့အထိတာဝန်ထမ်းဆောင်ရမှာပဲဖြစ်ပါတယ်ရှင်။အစိမ့်ပညာရေးဥပဒေမူကြမ်းကမူလအမျိုးသားပညာရေးဥပဒေမှာခွင့်ပြုထားတဲ့လွတ်လပ်ခွင့်တွေကိုချုပ်ကန့်ထားသလိုဖြစ်နေတာကြောင့်ပြုပြင်ဖို့လိုအပ်နေတာဖြစ်ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတောက်အောင်သူကတင်ဆက်ပေးထားပါတယ်ရှင်။အကြခင်လွတ်တော်ကိုရောက်ရှိတော့မယ်အစိမ့်ပညာရေးဥပဒေမူကြမ်းကမူလအမျိုးသားပညာရေးဥပဒေမှာခွင့်ပြုထားတဲ့
လွတ်လပ်ခွင့်တွေကိုချုပ်ကန်ထားသူဖြစ်နေတာကြောင့်လွတ်တော်တယ်မြောက်ခင်ပြန်လည်ပြင်ဆင်ဖို့လိုအပ်နေရလို့ရန်ကုန်ရှိပိုင်းတက္ကသိုလ်ဆရာတမကကအတွင်းမှုဆရာဦးလိုင်တင်ကပြောပါတယ်။ဆွန်လ16ရက်နေ့နဲ့19ရက်နေ့ကရန်ကုန်တက္ကသိုလ်ဝိဇ္ဇာဆောင်မှာပမာဏငလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ဘဂတကဦးဆောင်ပြုလုပ်တဲ့စစ်မေးပညာရေးဥပဒေမူကြမ်းဆွေးနွေးပွဲမှာခုလိုပ
ဒီလိုလက်ခွင့်ကိုတော့မှပြန်ပြီးတော့ဒီဥပဒေနဲ့ချုပ်ကန်ထားတာတွေ့တယ်။ဒါကြောင့်မလို့ဒီမူလမြို့သားပညာရေးဥပဒေမှာပါတဲ့ပေးထားတဲ့เนาะဒီလွတ်လပ်ခွင့်တွေကိုထိခိုက်နေတယ်။မူလမြို့သားပညာရေးဥပဒေကိုကျွန်တော်နေတဲ့အချက်တွေကိုပြန်ပြင်ပေးဖို့ဆိုတဲ့ဟာမျိုးဒီနေ့ကျွန်တော်ဆွေးနွေးတာဖြစ်တယ်။ လက်ရှိစင်ပညာရေးဥပဒေမူကြမ်းမှာပါဝင်တဲ့အချက်တွေဟာပညာရေးလွတ်လပ်ခွင့်စင်မြန်ခံခွင့်ရေးလွတ်လပ်ခွင့်ပညာရေးလွတ်လပ်ခွင့်တွေထည့်သွင်းပေးကြပြီမဲ့အဲ့ဒီလွတ်လပ်ခွင့်တွေကိုအမျိုးသားပညာရေးကော်မရှင်ပမောက္ခချုပ်များကော်မတီနဲ့ဝန်ကြီးဌာနတွေရဲ့အတည်ပြုချက်ထပ်ဆင့်ထောက်ခံချက်တွေရမှာဒီလိုလွတ်လပ်ခွင့်တွေရရှိမယ်လို့ပြည်နယ်ထိုင်းချုပ်ထားတာပါ။ဟိုဒီကချုပ်လုပ
ဒီကနေ့ပြီးတော့တက်ကိုတွေမှာတင်ထားတဲ့ဘာသာစကားတွေကိုလွတ်လပ်ခွင့်မပေးဘူးဒီကတော့အချက်တကိုဒီလိုအချင်းလို့ဆွေးနွေးတာပါအဲ့ဒီစွေးမြေပညာရေးဥရမူကျန်းဆွေးနွေးပွဲကိုရှန်ကုန်မြို့မှာပထမဆုံးအကြိမ်ပြုလုပ်ခဲ့တာဖြစ်ပြီးတိုင်းနယ်ပြည်နယ်တည်တည်မှာလည်းအခုလိုဆွေးနွေးပွဲတွေဆက်လက်ပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာ ရှေးချောင်းလောကမှာအမျိုးသမီးတွေအတွက်အသင်းမော်တာမှတ်ပုံတင်စာအုပ် CDC ထုတ်ပေးဖို့လှုံ့ဆော်နေတာဟာမူဝါဒဥပဒေနည်းဥပဒေမရှိသေးတဲ့အတွက်ကန့်ကွက်ကြောင်းမြန်မာပင်လယ်ရေချောင်းအလို့သမားအဖွဲ့ချုပ်ကပြောပါတယ်ဒီသတင်းကိုတော့ MCN သတင်းတောင်မြန်မင်းသူကပေးပို့ထားပါတယ်ရှင်အမျိုးသမီးတွေကိုအသင်းမော်တာမှတ်ပုံတင်စာအုပ် CDC ထုတ်ပေးဖို့လွှတ်တော်မှာအစိုးတင်သွင်းဆွေးနွေးခဲ့တာတွေနဲ့ညှိနှိုင်းတာတွေလက်ရှိမှာတာဝန်ရှိသူတွေကလှုံ့ဆော်နေပါတယ် မျိုးသမီးတွေကိုတင်မတာလောက်ကင်ွင့်ပြုဖို့လောက်ဆောင်နေတာတွေဟာရေချောင်းလောကမှာမူဝါဒဥပဒေနည်းဥပဒေတွေမရှိသေးတဲ့အတွက်အစောတလင်မလောက်ဆောင်တင်ဘူးလို့မြန်မာပင်လယ်ရေချောင်းအလို့သမားအဖွဲ့ချုပ်အထွေထွေတွင်းရေးမှုကကြွေးပမ်းပြောဆိုလိုက်တာပါ။ဟုတ်ချင်ရဲ့ထုတ်လာတဲ့အချိန်မတန်လေးကိုကျွန်တော်ကယူဆတယ်။ကျွန်တော်တို့တင်မဒီကိစ္စလေးလုပ်တာကိုမလုပ်ရပါဘူးလို့ကျွန်တော်ကန့်ကွက်တာမ
apply လုပ်ပါဆိုရင်လည်းကျွန်တော်တို့ရဲ့တရားဥပဒေစိုးမှုမှာဘယ်လောက်တောင်ကျွန်တော်တို့အားနည်းနေပြီးတဲ့စားတာအားလုံးသိတဲ့အတိုင်းပဲဒါပြင်မြမရေချောင်းလောကမှာသုံးဝင်ဆိုင်ကော်မတီဖွဲ့စည်းတာပြီတင်မောသားရေးတွေဆောင်ရွက်ဖို့လှုပ်ဆောင်နေပြီမဲ့အခက်အခဲတွေရှိနေသေးတာပါတင်မောသားတွေကိုငွေကြေးမြူဖို့ဥပဒေကပြဋ္ဌာန်းထားပြီမဲ့ပွဲသားတွေကတစ်ဆင့်တင်မောသားတွေကိုငွေကြေးယူနေတာတွေရှိပြီဌာနကထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေကိုချိုးဖောက်မှုတွေရှိနေတာပါဒီမှာတမကတွေကတော့ကျွန်တော်ကထောက်ပြမယ်ခုနအကြံပေးတယ်တကယ်လို့ကမှာကခုနသက်ဆိုင်ရာအာဏာပိုင်ကတူလို့ကခုနကဒီဘက်ကအလို့ရှင်တို့တင်တန်းကြောင်းတို့ကျန်တဲ့လူတွေကခုနကရတဲ့အကျိုးမေတ္တာတို့ကခံစားမယ်တို့တို့မှာလည်းဥပဒေအာဏာပြုပယ်ခွင့်မရှိဘူးအဲ့တော့တကယ်အာဏာပိုင်အစ်ကတိတိချာချာဟိုဒီကြောင့်ကုဆော်ရေးဒီကြောင့်ကုစည်းဌာနပေါ့တို့ကလည်းတိတိချာချာစဉ်းစားပြီးတော့မှဒီဟာကြီးကိုခွင့်ပြုတဲ့မပြုတဲ့တို့ကပြောရအားလုံးကဝိုင်းတိုက်တို့တို့ကခွင့်ပြုလိုက်တယ်ဆိုပေမဲ့တကယ်တော့ဝင်သွားရှိမှာကျတော့အာဏာပိုင်ဖြစ်တဲ့ဒီရေချောင်းကုဆော်ရေးရေချောင်းကုစည်းဌာနကတာဝန်ရှိသွားမှာဆိုတော့ကျွန်တော်လည်းကျွန်တော်ပြဿနာတစ်ခုဖြစ်ရင်တို့ပဲကျွန်တော်ကပြောရတာတို့ဘာမှအခုဟိုတို့ဘာမှမလုပ်ပေးနိုင်ဘူးတော့မဟုတ်ဘူးပေါ့နော်ဒါလည်းဟိုလိုက်ပိတ်တာတို့ဘာလောက်လုပ်ပေးနိုင်လဲဒါပေမဲ့ဒီတကယ်တင်လိုက်တဲ့ဒီကလွတ်တယ်လက်ရှိမှာမျိုးသမီးတွေကိုတင်မတာမှတ်ပုံတွေ CDC ထုတ်ပေးဖို့လောက်ဆောင်နေတာတွေဟာကောင်းကျိုးထက်ဆိုးကျိုးတွေဖြစ်ပေါ်လာနိုင်တဲ့အတွက်မြမရေချောင်းအလုပ်သမားများအဖွဲ့ချုပ်ကအပြင်းထန်ကန့်ကွက်ထားတာပါမြမနိုင်ငံမှာတင်မောသားရေအတွက်တသိန်းခွဲကျော်ရှိပြီးနိုင်ငံတကာတင်မောဘော်တွေမှာလှုပ်လှုပ်ကင်နေတဲ့တင်မောသားများရေအတွက်6000နီးပါးရှိနေပါတယ်ခင်ဗျာမတန်ဆွမ်းသူတွေရဲ့အလုပ်ကင်အခွင့်အလမ်းရရှိရေးအတွက်တိုင်းရင်းသားလုပ်ငန်းရှင်တွေကိုတိုက်တွန်းသွားမှာဖြစ်ပြီးတော့အစိုးရဘက်ကလည်းဖော်ဆောင်နိုင်အောင်စူးစမ်းသွားမှာပဲဖြစ်ပါတယ်။ဒီကြောင့်ပြည်စုံကိုတော့ MCN ရခိုင်ပြည်နယ်သတင်းတောက်မင်းမျိုးနယ်ကတင်ဆက်ပေးထားပါတယ်ရှင်။နိုင်ငံသားမတန်ဆွမ်းသူတွေလုပ်ငန်းခွင်ဝင်ရောက်နိုင်မှုတွန်းမြင့်ရေးမတန်ဆွမ်းသူတွေရဲ့ဘဝမြင့်တင်ရေးနဲ့ပြည်လဲထူထောင်ရေးကဏ္ဍတွေအတွက်ရခိုင်ပြည်နယ်အတွင်းကမတန်ဆွမ်းသူတွေပါဝင်တဲ့အလို့ယုံဆွေးနွေးပွဲတစ်ခုကိုမြန်မာနိုင်ငံမတန်ဆွမ်းသူများအသင်းကဥဆောင်ပြီးစစ်တွေမြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။
Rakhine Pine Adwin Ga Matan San Tu Amya Su Ha Alo Kai Akhwin Lan Dwe Ma Shi Da Yaung Win Win Ne Ba Bi Akha Akhe Dwe Go Yin Sai Ne Ya Ya De Atwet Aei Akha Akhe Dwe Go Jaw Phyan Nai Bo Ana Ga Yin Ma Jet Dwe Go Akaw The Phaw Saung Nai Yin Atwet Alo Yong Swin Ne Bwe Go Pyu Lou Khe Da Ba Jaw Chanaw Kin Ne Lou Ya De Go Yaw Shaw Ma Tu Ro Ye Le Shi Data Ti Ti Ma Tu Kwe Pya De Data Ti Ti Ya Matan San Yi Go Paw Ma Le Ye Akha Akhe Dwe Chain Khaw Mu Dwe Go Jaw Lo Paw Thaw Bo Jaw Lo Yi Ya De သူတို့တစ်ဆက်တည်းပဲကောင်းပြီဒီခက်ခဲတွေနဲ့ကျွန်တော်တို့လန်ဆင်းခံနေတော့မှာလားတော်တော်တော်တာပဲပြီးသွားတော့မှာဟောဘူးအနာကဘာဖြစ်ချင်လဲဆိုတော့သူတို့ရဲ့စိတ်ကူးစိတ်တန်းနဲ့သူနိုင်ငံသားတိုင်းမှာကျွန်တော်တို့မှာဒီမန်ဂျက်ကိုရှိတဲ့ရှိရတယ်ဒါကျွန်တော်တို့ရဲ့ လက်ရှိရခိုင်ပြည်နယ်ဟာဖွံ့ဖြိုးတိုးတက်မှုနောက်ကျဆုံးပြည်နယ်တစ်ခုဖြစ်တာကြောင့်တန်ဆွမ်းသူတွေအတွက်လည်းအလောက်ကန်အခွင့်အလမ်းတွေနှေးပါနေတာဖြစ်ပါတယ်။ဒါပြင်မတန်ဆွမ်းသူတွေအလောက်ကန်ရရှိရတဲ့အတွက်တိုင်းရင်းသားလုံခြုံရေးကိုတိုက်တွန်းမှုတွေပြုလုပ်သွားမှာဖြစ်ပြီးအခုဆွေးနွေးပွဲကရရှိလာတဲ့အခြေအနေတွေကိုအစိုးရဘက်ကလည်းဖော်ဆောင်နိုင်အောင်ကြိုးစားသွားမှာဖြစ်တယ
ဒီမှာရှိတဲ့လုပ်ငန်းရှင်တွေပူးပေါင်းဆွေးနွေးပြီးရင်တို့ကိုလုံနိုင်တဲ့အလုပ်ကလေးတွေကိုလုပ်တဲ့လုပ်ထိုက်တဲ့နေရာလေးမှာရနိုင်အောင်ကျွန်တော်စဉ်းစားနေတဲ့ဒီဆွေးနွေးပွဲလေးကိုကျွန်တော်ဆောင်ချင်တယ်။ဒီဆွေးနွေးပွဲရလာတဲ့အချက်လက်တွေကိုကျွန်တော်တို့စုအဖွဲ့ကိုတော့တင်ပြပြီးရင်စုအဖွဲ့ထဲမှာကျွန်တော်တို့ဆွေးနွေးပါမယ်။နောက်ကျွန်တော်တို့ဒီမှာရှိတဲ့တိုင်းရင်းသားလ
ရခိုင်ပြည်နယ်မှာတခြားတိုင်းဒေသကြီးတွေနဲ့မတူတဲ့စိန်ခေါ်မှုတွေရှိနေတဲ့အတွက်မတန်ဆွမ်းသူတွေရဲ့အရေးကိစ္စတွေကိုဆောင်ရွက်ရတဲ့အခါမှာအားရကျင်တဲ့မှုမရှိကြောင်းနဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်နဲ့တွေ့ဆုံတဲ့အခါမှာမတန်ဆွမ်းသူတွေရဲ့လိုအပ်ချက်တွေကိုအချက်အငားချက်နဲ့တင်ပြဆွေးနွေးသွားမယ်လို့ဦးမြတ်သူဝင်းကပြောပါတယ်ခင်ဗျာ MCN သတင်းဌာနကနေ့ဒီကနေ့အတွက်အနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့ဒီမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ။ MCN သတင်းဌာနရဲ့ထုတ်လွှင့်ပေးသားရုပ်သံအစီအစဉ်တွေကိုတော့www.mcntv.biz နဲ့Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News မီနဲ့ဝင်ရောက်ကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။MCN သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမကတော့မေတ္တန်စာပါရှင်။